ဆရာတော်ရှင်ကြီးများဗျာမိကုံမိချခွင့်ပြုပါရှင်ဗျာတန်ဃာရီအမျိုးသမီးအသားကိုထိလို့မရဘူးဆိုတဲ့အခါတဲမာရီရအမျိုးသမီးဆရာဝန်ပဲရှိနေတဲ့အချိန်ကုသမှုခံယူရပါလားရှင်ဗျာပြီးတော့ငါးကြီးစီလိုစေဝါမျိုးအောင်တောက်တုံးလို့ရပါလားဗျာရှင်းမရဘူးလားအဲ့လိုမဟုတ်ဘူးကွာကိုပယောကနဲ့မိမိရဲ့ပယောကနဲ့အမျိုးသမီးကိုဘာမှထိရဘူးအဲ့ဒါရာဂစိတ်ပေါ့နာဂရီကိုအနာမသာခေါ်တာပေါ့ရာဂစိတ်မပါလေဘာဖြစ်မှာအဲ့ဒါသိနေတယ်အမျိုးသမီးပုံတော့ပါရာဂစိတ်မပါဘူးသူကကိုင်နေတာအဲ့ဒါသိနေတယ်အဆိုတာကုပယောကနဲ့တွေ့ရှိတာကိုပြောတယ်အခုပယောကမပါဘဲနဲ့ဆီယာမကသူ့အတူလာပြီးဆက်တော့ပေါ့သူ့လုံငယ်ဆက်တော့မလုပ်ပါလားဆိုတော့အဲ့ဒါမတင်ဘူးအဲ့မဲ့အမျိုးသမီးကဆီယာမကလာပြီးတော့ကိုင်ဆက်တတ်နေတဲ့အချိန်မှာပါရတဲ့စိတ်နဲ့သူကတုတ်လိုက်နေဆိုတော့အဲ့ဒါသိနေတယ်အန်ဒရီရောနည်းနည်းရောညာတယ်ဒါတက်နိုင်တော့ဒီကနာပြူအမျိုးသားဆရာကိုပေါင်းတယ်အမျိုးသားလက်စကားကိုပေါင်းတယ်နော်အမျိုးသမီးဆိုလို့ရှိရင်တော့ခဏကလို့ကိုကတော့ထိတာမဟုတ်လားအဲ့မသိနေမယ်ကုလာထိတဲ့အချိန်မှာကိုကတာရတဲ့စိတ်နဲ့တုတ်လိုက်နေဆိုတော့အတက်တက်ဟိုတာရတဲ့စိတ်ပါမင်းနဲ့တုတ်တာတော့မဆိုင်ဘူးပေါ့နော်တာရတဲ့စိတ်နဲ့တော့လုတ်တာမဆိုင်ဘူးအဲ့တော့တာရတဲ့စိတ်ပါမှာတော့ကိုကအတက်တက်အဲ့ဒါကုလာထိတယ်ကိုကတာတော့တာရတယ်ကိုကမလုပ်ဘူးငြိမ့်နေတယ်ဘုရင့်ဆယ်ဆိုတော့တာရမယ်ဒါပေမဲ့ငြိမ့်နေတယ်ဆိုတော့အဲ့လိုမဖြစ်ဘူးအဲတာလဲတာရတယ်တုတ်တယ်တုတ်လိုက်တယ်ဆိုတော့အတက်တက်နေတော့ညမှာတင်ပြပါတယ်အဲ့တော့ကိုယ်စိတ်ကိုမနိုင်လို့ဆိုရင်တော့ဟိုအမျိုးသားငတ်စကားတော့ကိုယ်အဆင်ပြေတယ်အမျိုးသားဆရာကကိုယ်အဆင်ပြေတယ်နော်အဆင်ပြေတယ်နောက်တစ်ခုကပါလဲခဏမေးပြန်ပါဘာကြီးစီလားဘာကြီးစီဘာကြီးတဲ့ဗာမေးတာလဲညညပဲဟောရတယ်လေ तू ကတတ္တဟာကာလီကဈေးထဲမှာပါတယ်ဘာခဏရရတဲ့အတွက်ကြောင့်ငနေဖြစ်ဖြစ်ညနေဖြစ်ဖြစ်ရတယ်နောက်တစ်ခုတော့ရှိတယ်ဝီလီယံနည်းနည်းတင်ပြတယ်ဘာကြီးစီကိုအကထံမှာလိုက်တယ်အဲ့ဒါကိုမနေ့ပိုင်းဆုံးနဲ့ရောစားနေတယ်အဘတ်တက်လာဆုံးနဲ့ရောစားခွင့်မရှိဘူးမဟုတ်တော့ကပိန်းထားတဲ့ပစ္စည်းဖြစ်နေတယ်ပိန်းထားတဲ့ပစ္စည်းခံရရပြီးသူကြီးတက်တက်ပဲတော့ပါတယ်တခြားရောခွင့်မရှိဘူးဈေးတွေဥစ္စာတို့ကက်ခံထားတယ်ရှုနာတာရှိရောကရှိလို့စိတ်တော့ပါတယ်ရှုဆက်တော့ဘူးစိတ်ကိုကက်ခံတာပြီးတော့နေတယ်ပြီးခြားတော့ပါတယ်ခြားတစ်ဖက်ရေတို့ကော်ဖီတို့နဲ့တော့ဂုံးတော့တယ်အဘတ်တက်လာအဲ့တော့ဝင်းနေချုပ်မှန်ပါဒီညမှာပိန်းထားတဲ့ဈေးပစ္စည်းခံရပြီးနေရာထဲမှာရောတော့ခွင့်မရှိဘူးဟာအမေချက်ပြပြတာနော်ရေပုံရပြပြတာအဲ့တော့တိန့်ခါတဲ့ဆေးကိုသူ့ဘာပြိတ္တောက်တာဒါကြောင့်ကျွန်တော်ဆေးတောက်တဲ့အခါကျလို့ရှင်သွားတွေပါလေတိုက်ပြီးထားမှာဆယ်တော်လေးပောက်ဖို့တိုက်ကြတော့လေပောက်မတိုက်ဘဲနဲ့တောက်မယ်ဆိုလို့ရှင်ဘူးဒီနေ့ဆွမ်းစားလိုက်တယ်ပါဇက်မှာငွေဒီပတ်ဒီခင်းဒီပတ်ဒီကတ်နေမှာနောက်ဆေးတောက်လိုက်နေတယ်ဆေးနဲ့အဲ့ဒါရောပြီးတော့ပြန်သွားမယ်ဆိုရင်အသက်ပြန်တယ်ဒါကြောင့်ကတ်ခံထားတဲ့ဆေးတွေတောက်မယ်ဆိုလို့ရှင်သွားတိုက်ပြီးထားမှာတောက်ကြတော့နော်